မြန်မာပြည်သူ့အခွင့်အရေးကိုပြန်လည်ပြီးတော့ဆက်ပြီးတော့ဆက်ဆံရပါရှင်။အမ်စီအန်သတင်းဌာနရဲ့နေ့စဉ်ရုပ်သံအစီအစဉ်ကကြိုဆိုပါရစေ။ဒီကနေ့မြန်မာတက်ကြွရဲ့ထောင်သုံးရာခွန်80ခုနှစ်ဝါကောင်လပြည့်ကျော်၄ရက်နေ့ပြည်နှင်း2019ခုနှစ်အောက်တိုဘာလ၁ရက်တောက်ချာနေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့မှာရှုစားကြမယ့်သတင်းတွေမှာဆိုရင်
ကျွန်တော်တို့ရဲ့ဒေါ်အောင်ဆန်းစုကြည်ကပြောဆိုခဲ့တဲ့အကြောင်း YBS ရင်တွေမှာကစနစ်တက်စင်မဲ့လုပ်ငန်းအတွက်တင်တာခေါ်ယူခဲ့တဲ့သတင်းစတဲ့သတင်းတွေနဲ့အတူတခြားထူးခြားတဲ့ပြည်တွင်းသတင်းတွေကိုစူးစီးတင်ဆက်ပေးတော့မှာပဲဖြစ်ပါတယ် အခုပရမအုံဆုံးအနေနဲ့အကြမ်းဖက်တိုက်ခိုက်မှုတွေမကြာခဏဖြစ်ပွားလာတဲ့ရခိုင်ပြည်နယ်ကိုတပ်မတော်အင်အားအလုံးအရင်းနဲ့ချထားဖို့ဩဂုတ်လ10ရက်မှာစစ်တွေကိုရောက်လာကြတယ်လို့မျက်မြင်ဒေသခံတွေကပြောပါတယ်တပ်မတော်စစ်တီအင်အား900လောက်စစ်တွေကိုရောက်လာကြပြီးပူတီတောင်မောင်တော်နဲ့ရသေးတောင်ဒေသဘက်တွေစီကိုဆက်လက်ထွက်ခွာသွားကြတယ်လို့ဒေသခံတွေကပြောပါတယ်အစိုးရနဲ့တပ်မတော်ဘက်ကဒီကိစ္စနဲ့ပ
ဒီမိုကရေစီအစိုးရရဲ့ပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ဦးဆောင်နဲ့ရခိုင်ပြည်နယ်အရေးအထူးအစည်းအဝေးလုပ်ခဲ့ပြီးရခိုင်မှာလုံခြုံရေးတိုးမြင့်ချထားဖို့သဘောတူခဲ့ကြတယ်လို့သတင်းထွက်ပေါ်လာပါတယ်ရှင်။ Democracy Pupin, Jang Lay, it was Song Yama, a soya a poor winning in a near JB, Tawon Jimbo, Lu Adelo, Nangan or Diming a Bogo, Dong on San Sujiga, Taidon Pioja Labari, Didrangoro, MCN, Nibido, the Rent of Pyota by Ninga, Pibuta Barishim. Democracy Jang Lemu, Pirin Yangisari, Song Yet in Yama, a soya a poor winning, mean Jebu, Tawon Jibumbo, Chiji Yellow, Dong San Sujiga, Pioare, August last Satyaka, Nibioji, MIC Duma, Pilote. ဒီမိုကရေစီမှာတတိယတရားလေးဖြစ်တာကောင်းမှုမိမယ်တတန်လဲထွက်ဖို့မလိုဘူးလို့လည်းပြောပါတယ်ဒီမိုကရေစီမှာအတန်မျိုးထွက်ပေါ်လာမှာဖြစ်ပြီးထွက်ပေါ်လာတဲ့အတန်တွေပေါ်ညှိနှိုင်းဆောင်ရွက်ခြင်းဟာဒီမိုကရေစီရဲ့အစွမ်းအရာဖြစ်တယ်လို့လည်းဒေါအောင်ဆန်းစုကြည်ကပြောပါတယ် August last year, Kani, Saturnity, Pilome, Yama Democracy, at Winkubiamu Suni Guatima, Sepa Ochoma, Japa Ochoito, Posey Cinema, Siguasiwaito, Sibuema di Nyanya Isito, Ashi Akoni Nuo, Nebe Diga Pinashiniga, Suni Jama, Pipaikamia. အစိုးရနိုင်ငံရေးကော်မရှင်နဲ့အပြစ်မဲ့တပ်ဖွဲ့တို့ရဲ့နိုင်ငံရေးဆွေးနွေးရေးကိုယ်စားလှယ်အဖွဲ့ဒီဘီအန်တို့ရဲ့နှစ်ရက်ကြာဆွေးနွေးပြီးဆုံးခဲ့ပြီးနှစ်ဖက်ဆွေးနွေးလို့ရတဲ့ရလဒ်များကိုသက်ဆိုင်ရာနှစ်ဖက်ခေါင်းဆောင်များထံပြန်လည်တင်ပြသွားမယ်လို့ကြေညာချက်ထုတ်ပြန်ခဲ့ပါတယ်။အောက်ဂေါလာဆယ်ရက်နဲ့၁၇ရက်နှစ်ရက်ပြုလုပ်ခဲ့တဲ့ဆွေးနွေးပွဲမ
Yare, Yale, Yashi, Along Zedu, Zedariga, Sibin Taya, Comedy, Zenia Tanago, Ogola, Satayaniga, San Abjaga, Jabare, Didrinwara, MCN, Drindau, Gidwega, Din Sabita Bareshim. Young Randy Daji, Lomunema, Shire,
alone zit pianeti salmune patabi, zedu zedariga, mula sangenia, piane yashinamo, alone zegani, alone mune, drin and shall be, young mura sibin diae comedy, semia tanago, sana piage, charaba. I be my yagan and salt, Jesus, if you try, sangani, chap foundation, two be roma. See how mulania of chevy foundation, two be roma. Don't just see my gains will be my boy. အဲ့တော့ဒီမူဝါဒဟာပွင့်နေမိတာမှမရှိဘူးပြီးခဲ့တဲ့ဆိုရလက်ထက်ကစတင်ကောင်းထွေဖို့ဆောင်ရွက်ခဲ့တယ်အလုံးစည်သည့်စီမံကိန်းတိုင်း2020ခုနှစ်အပြည့်အဝလို့တာဝန်ရှိသူတွေကပြောဆိုခဲ့ပါတယ်အဲ့လိုပြောဆိုခဲ့ပေမဲ့လက်တွေ့မှာတော့အလုံးစည်သည့်စီမံကိန်းကိုတုံ့နှက်ဆောက်လုပ်မှာဖြစ်ပြီးစည်သူစည်သားတွေကိုတုံ့နှက်မှာပြောင်းထားမယ်လို့တာဝန်ရှိသူတွေကပြန်လည်ဖြေကြားခဲ့တာကြောင
်သူတို့ဖြတ်ခဲ့တယ်ဖြတ်ခဲ့ပြီးတော့မှတူမကြည့်ဘဲတော့ကျွန်တော်တို့ကခုနင်းမြင်တာမှုမရှိတဲ့လေသူတို့ဆောက်လို့လာတာကျွန်တော်တို့အနေနဲ့လိုက်ပြီးတော့ခုနင်းဖြစ်လာတာခါကျတော့လည်းမပြဘူးအဲ့ဒါကိုပြန်ပြောကလေးဈေးကတင်းတက်ဈေးဆောက်မယ်ဆိုတော့ကျွန်တော်တို့ရဲ့ဆန်းတက်ဈေးဆောက်ပြီးတော့ဘယ်လိုကောင်းကောင်းကိုအောက်ကိုပြင်းတယ်ကျန်တဲ့ပုံသိမ့်ပုံကြောက်ကိုအပေါ်တင်းတယ်ဆိုတော့ပြောတယ်ကျွန်တော်တို့ရဲ့အဲ့ဒါကိုကျွန်တော်တို့ဈေးသူဈေးသားတွေကလည်းခုနှစ်ယောက်ကိုပြန်ပြီးကော်မတီဒေတာဒါနာထားတာပို့ရတယ်အလုံးဈေးကိုအခုနှစ် match လပိုင်းကဈေးသူဈေးသားတွေကိုဖယ်ရှားခဲ့ပြီးဆိုင်ကမ်းပေါင်း216ကန်းတွေကမှ100ကျော်ကိုပြန်လည်ပေးရသွားဖို့ရှိနေတာပါလက်ရှိမှာတော့ဈေးသူဈေးသားတွေကတုံးတက်အလုံးဈေးသစ်ဆောက်လုပ်မှုစီမံကိန်းကိုကန့်ကွက်ထားတာကြောင့်သက်ဆိုင်ရာဝန်ကြီးဌာနကဆောက်လုပ်မှုတွေရပ်ဆိုင်းထားတာပါဈေးသူဈေးသားတွေကမူလဆိုင်ကမ်းအကျယ်ဝန်းနေရာပြန်လည်ရရှိရေးဈေးသူဈေးသားတွေလက်မခံတဲ့ဈေးသစ်စီမံကိန်းအလိုမရှိအလုံးဈေးသစ်ဆောက်လုပ်မှုတရားမျှတမှုရှိစေရေးစတဲ့ကြွေးကြော်စံတွေနဲ့အတူတောင်းဆိုဆန္ဒပြခဲ့ကြပါတယ်ရှင်ဖွင့်ပြိုးရေးရလို့ရှိရင်အလိုလိုငြိမ်းချမ်းရေးရမယ်ဆိုတဲ့အမြင်ကိုသဘောမတူပါဘူးလို့နိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကပြောကြားလိုက်ပါတယ်။ဩဂုတ်လ17ရက်ဒီကနေ့မနက်နေပြည်တော်မှာပြုလုပ်ခဲ့တဲ့မြမဒီမိုကရေစီကူးပြောင်းမှုဖြစ်စဉ်သုံးသပ်ဆွေးနွေးပွဲမှာအခုလိုပြောကြားခဲ့တာပဲဖြစ်ပါတယ်။ဖွင့်ပြိုးရေးရလို့ရှိရင်အလိုလိုငြိမ်းချမ်းရေးရမယ်ဆိုပြီးပြောတဲ့အပေါ်သဘောမတူကြောင်းနဲ့ငြိမ်းချမ်းရေးနဲ့ဖွင့်ပြိုးရေးကိုခွဲခြားထားလို့မရဘဲငြိမ်းချမ်းရေးမရလို့ရှိရင်ဖွံ့ဖြိုးရေးဆိုတာကလည်းတည်တံ့ခိုင်မြဲနိုင်မှာမဟုတ်ဘူးလို့လည်းပြောကြားခဲ့တာဖြစ်ပါရဲ့ရှင်။မြန်မာမိုဘိုင်းအဂျူကေးရှင်းပရောဂျက်မိုင်းမီရဲ့ရွေးလျားပညာရေးစီမံကိန်းအတွက် Samsung မြန်မာကတတိယအကြိမ်မြောက်လှူဒန်းမှုအဖြစ်သင်ကြားမှုအထောက်အကူပြုပစ္စည်းတွေနဲ့အသုံးပြုဖို့ကားတစ်စီးကိုပေးအပ်ခဲ့ပါတယ်။ဒီသတင်းကိုတော့ MCN သတင်းတောက်ကြော်ကြားဟင်းကပေးပို့ထားပါရဲ့ရှင်။ဒီမှာရွေးလာပညာရေးစီမံကိန်းကိုအကောင်အထည်ဖော်နေတဲ့မိုင်မီဟာကျောင်းနေဘူပီတင်ညာတင်ညာခွင့်မရရှိတဲ့ရန်ကုန်နဲ့မန္တလေးကကလေးတွေကိုကျောင်းစာပေးတာမကအသက်မူဝန်ကျောင်းတင်ညာရက်တွေကိုပါတင်ညာပေးနိုင်အောင်စီစဉ်နေပါတယ်အဲဒီစီမံကိန်းအတွက်ဆန်ဆောင်နေမှာမှထောက်ပံ့ထူထမ်းနေတာ၃ချိန်ကျော်ရှိပြီဖြစ်ပြီးအခုဒီချိန်မှာတင်းနောက်ကိုပစ္စည်းတွေနဲ့တည်ယူပို့ဆောင်ရေးအတွက်ပစ္စကားတစီထပ်မံပေးလုပ်ခဲ့တာပါဒီကျောင်းသင်ငန်းပြပရောက်နေတဲ့ကလေးငယ်တွေကိုစာသင်ပေးဖို့နေမကပဲနဲ့ကျွန်တော်တို့ဒီမြန်မာနိုင်ငံပြည်ရန်ကုန်မြို့ရဲ့ဒီအစုံဖျားဒေသတွေမှာနေတဲ့ဒီစင်ရွန်ပါတဲ့ပြချို့တဲ့ဒီမျိုးသမီးငယ်လေးတွေကျွန်တော်တို့ကသူတို့နေ့စဉ်ဘဝမှာဘယ်လိုမျိုးအစားအသောက်တွေကိုအာဟာရရှိအောင်ကျွန်တော်ကျန်းမာရေးညောင်ချက်ပြုတ်မလဲပြီးတော့ဘယ်လိုစီမံခွင့်မလဲဒါတွေကျွန်တော်အဓိကသင်ပေးသွားမှာပါတယ်ခင်ဗျာမမီကတင်ကြားပေးမှုတင်ဆင်နေတဲ့အသက်မွေးဝမ်းဆိုင်ရာသင်တန်းတွေမှာအချက်အလက်ကျွမ်းကျင်မှုဆိုင်ရာပညာရပ်တွေတန့်ကျင်တဲ့စားသောကုတ်တီးလုံးဤပညာရပ်တွေကိုပါသင်ပေးသွားမှာဖြစ်ပါတယ်အဓိကဒီမရွေရှာပညာရေးစီမံကိန်းမိုင်မီရဲ့ရွေးချက်ကတော့ဒီအခြေအနေအကြောင်းအကြောင်းသူတို့ဟိုစာသင်ခွင့်မရတဲ့ကလေးငယ်တွေအဲ့တော့ကြောင်းနေဘူးတယ်ဒါပေမဲ့သူကမိသားစုစီးပွားရေးအခြေအနေတခြားအခြေအနေအကြောင်းကြောင်းထွက်လိုက်ရတယ်ထွက်ပြီးတော့သူတို့အထူးသဖြင့်ဒီမျိုးကြီးတွေပေါ့နော်ရန်ကုန်မန္တလေးမှာရှိတဲ့မျိုးကြီးတွေမှာဆိုလည်းဖိတ်ဆိုင်တွေမှာစားသောက်ဆိုင်တွေမှာဆိုလုံးလုံးနေကြတယ်အဲ့တော့ဒီကလေးတွေကနောက်တစ်ချိန်သူတို့ဘဝမှာဒီချက်ပိုကောင်းတဲ့အလုပ်ကံကလန်တစ်ခုရှာဖွေတဲ့အခါမှာလိုအပ်တဲ့ရည်သူတွေကျွန်တော်ကပံ့ပိုးပေးတာဖြစ်ပါတယ်ညီမရွေးလာစီမံကိန်းကို2014ခုနှစ်ကစတင်ပြီးပညာရှင်တွေလုပ်ငန်းရှင်တွေအနုပညာရှင်တွေစာရေးဆရာတွေနဲ့ပေါင်းစည်းခဲ့တာဖြစ်ပြီးမြန်မာနိုင်ငံပညာရေးတိုးတက်စေဖို့လှုပ်ဆောင်နေတဲ့အစိုးရမဟုတ်တဲ့ NGO ဖွဲ့စည်းတစ်ခုအဖြစ်ရပ်တည်နေတာပါ။မိုင်မီဟာအခုတစ်ချိန်တင်နန်းကိုရန်ကုန်မြို့ကဆင်ချေဘုံမြို့နယ်တွေဖြစ်တဲ့လှိုင်သာယာ၊ရွှေတီသာအခြေတကုတ်၊တကုတ်စိတ်ကံစတဲ့မြို့နယ်တွေကိုတွားရောက်တင်ကြားပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ရန်ကုန်မြို့ကခရီးသည်ပို့ဆောင်ရေးလုပ်ငန်းတွေမှာကက်စနစ်နဲ့ရင်စည်းကပေးချေမှုလှုပ်ဆောင်နိုင်ဖို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကပထမအဆင့်အစိုးပြုလှော်တင်တာကိုဩဂုတ်လ9ရက်နေ့ကခေါ်ယူလိုက်ပါတယ်။တင်တာခေါ်ယူမှုကိုတော့တိုင်းဒေသကြီးတယ်ယူပို့ဆောင်ရေးကြီးကြပ်ကုတ်ကဲမှုအာဏာပိုင်အဖွဲ့ YRTA နဲ့ရန်ကုန်ပေးမတ်စာပေ YPS ကခေါ်ယူခဲ့တာဖြစ်ပြီးကက်စနစ်ငွေပေးချေမှုလုပ်ငန်းဝန်ဆောင်မှုအတွက်နိုင်ငံသားပိုင်ပြည်တွင်းကုမ္ပဏီတွေမြန်မာနိုင်ငံသားတွေနဲ့နိုင်ငံခြားဖက်ဆက်ကုမ္ပဏီတွေတင်တာတင်သွင်းလျှောက်ထားနိုင်ပါရဲ့ရှင်။
နေမျိုးမှာရင်းအန္တရာယ်တွေရောပါစေဖို့အတွက်ရေရောင်းချနေတဲ့ထော်လာကြီးရေတဲရင်တွေကိုမောင်းနှင်ကွင်ပိတ်ပင်တော့မှာပဲဖြစ်ပါတယ်။ဒီအကြောင်းကိုတော့ရုပ်တံသတင်းတစ်ပုဒ်အနေနဲ့တင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။နေမျိုးဘော်ကတောက်တုံးရေရှားပါတဲ့ရက်ွက်တွေမှာထော်လာကြီးရေတဲရင်တွေကြောင့်ရင်မတော်တဆမှုတွေနဲ့ရင်တိုင်းမှုတွေမကြာခဏဖြစ်ပွားနေတဲ့အတွက်လာမယ့်စက်တင်ဘာလမှာနေမျိုးနယ်စီပင်တာယာရေးအဖွဲ့ကရန်နာခိုင်းတော့မှာဖြစ်ပါတယ်။ဩဂုတ်လ၄ရက်နေ့ကမြို့နယ်စီပင်တာယာရေးကော်မတီရုံးမှသက်ဆိုင်ရာတာဝန်ရှိသူတွေကရေရောင်းလုပ်ငန်းလုပ်ကိုင်နေသူတွေကိုထော်လာကြီးရေတဲရင်နဲ့ရေမရောင်းပဲတခြားကြားခိုင်မှုရှိတဲ့ရင်တွေနဲ့အစားထိုးလုပ်ကိုင်ဖို့ပြောဆိုခဲ့တာဖြစ်ပါတယ်။ဒါလိုညီနိုင်တဲ့ချိန်တော့တော့အလုံးပြောထားပါတယ်ကျွန်တော်တို့ဟိုတလောက်တွဲမှာလုပ်ငန်းပြောင်းတော့မလုပ်ငန်းမပြောင်းတော့လေလုပ်ငန်းကိုခုနကပြောထော်လာကြီးရတော့တိတ်ခွေမပေးဘူးရထားမှတကယ်လို့တွေးရှိတဲ့အခါကျတော့မော်တော်ရေစီကန်းအယောယောကျွန်တော်တို့ကျွန်တော်တို့ဟိုဘေးအန္တရာယ်ဖြစ်စေနိုင်တဲ့ကျွန်တော်တို့စီပင်တာရေးစီကန်းတွေရောရောအလုပ်ပေါ်သူတို့ရည်ယူဆောင်မယ်ဆောင်ပြေးသွားမယ်ဆိုတဲ့ကိုပြောထားပါမယ်။မြေမျိုးကထော်လာကြီးရေတဲရင်တွေကိုတခြားကြမ်းခံရေးကောင်းမွန်တဲ့ရေတဲရင်တွေအဖြစ်တစ်လအတွင်းပြောင်းလဲရမှာဖြစ်ပြီးစက်တင်ဘာလ၄ရက်နေ့မှာနောက်ပိုင်းမလိုက်နာတဲ့သူတွေကိုအရေးယူသွားမှာဖြစ်ပါတယ်။ထော်လာကြီးတွေနဲ့တောက်သုံးရေတွေကိုရောင်းချနေတဲ့လုပ်ငန်းရှင်တွေကတော့အခုလိုရုတ်တရက်ကြီးရေတဲကားရှင်တွေကိုအစာထိုးပြီးကြောင်းရမှာကြောင့်အခက်အခဲတွေရှိနေတယ်လို့ပြောပါတယ်။ဩကောအချိတ်ပြောင်းလုပ်ခိုင်းမယ်ဆိုရင်ဒဲဥလိုအနေနဲ့ဆိုတော့နာထာကော့ဒစင်းကိုဘယ်နဲ့နီးလဲပဲဝေတော့မနိုင်ပြေသားဝေပြန်ရင့်မနိုင်ရသားကိုဥမကော့ဒစင်းတကယ်ဝေမယ်ဆိုရင်အနဲ့ဆောက်ပါတဲ့ဂေါပရတာထုတ်တဲ့ကော့ဒစင်းကအနဲ့ဆုံးကြည့်ပြောင်းတဲ့တာတိုက်ကီတွေဖေးလုံးနဲ့ရေပြန်ဂေါပြန်ထွိုင်းနဲ့ဆိုတော့အနဲ့ဆုံးကြည့်ပြောင်းငွေတိတ်တရော60ကိုယ်ဆက်တမောတိတ်တရလာလို့ရတာဒါတော့တဲ့ဟိုဥလိုနေနဲ့ဘယ်နဲ့နေလဲပြန်ဝေမနိုင်ရတာပြန်ရင့်ချင်မနိုင်ရတာညင်းညို့ပေါ်မှာတောက်သုံးရေရောင်းချနေတဲ့ရေတဲရင်ထော်လာကြီးကားတွေနဲ့တခြားရေရင်စုစုပေါင်းအစည်းရေ40ကနေ50နီးပါးရှိနေတာပဲဖြစ်ပါတယ်ရှင်အမ်စီယံသတင်းဌာနကလည်းဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ပြည်တွင်းသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာဖြစ်ပါတယ်နောက်နေ့တွေမှာလည်းတခြားထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါMCN သတင်းဌာနရဲ့ထုတ်လွှင့်ပြီးသားရုပ်သံအစီအစဉ်တွေကိုတော့ www.mcntv.biz နဲ့ Facebook လူမှုကွန်ရက်စာမျက်နှာပေါ်မှာတော့ MCN TV News မြန်မာဝင်ရောက်ကြည့်ရှုနိုင်ကြမှာဖြစ်ပါတယ်။ MCN သတင်းဌာနရဲ့နေ့စဉ်ရုပ်သံအစီအစဉ်ကိုကြည့်ရှုအားပေးကြတဲ့အထူးပဲကျေးဇူးတင်ရှိပါတယ်။ကျွန်မကတော့မီတင်စားပါရှင်။